မင်္ဂလာပါခင်ဗျာနိုဝင်ဘာလ28ရက်ညနေ6:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ခင်ဗျာကျွန်တော်ကိမှုပါ PDF တွေရှိတဲ့ရွာကိုစုစည်းပါလုပ်မယ်လို့စစ်ကောင်စီချင်းချောက်တဲ့သတင်းအရာတော်မြို့နယ်မှာစစ်ကောင်စီတတ်တဲ့ဂျူစောတိပူပေါင်းအပွဲမိုင်းစွိုက်တိုက်ခိုက်ခံရတဲ့သတင်းမန္တလေးဥပရိချုံယုံရှိမရင်းစစ်တပ်အမြင့်ချက်ပိုစတာချိတ်ဆွဲစာနာပြတဲ့သတင်းအဤတော်ပုံမှန် ကျရှုံးခဲ့တဲ့ဒွေရကောင်းတွေကိုရည်စူးပြီးကထိန်သင်ကန်းကတဲ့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 အာဖဂန်ပီတူရီကိုလစ်လီယုရှုမိတဲ့အမားမျိုးမချို့လုံဖို့ကုလလုံချုံကြီးကောင်စီတည်ပြီးတဲ့တဲ့တဲ့အဆရှိတဲ့ဗီရဲနဲ့နိုင်ငံတကာတဲ့တဲ့တွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ပရဟမာဆောင်တဲ့တဲ့ဘောအနည်းနဲ့ PDF တွေစီတဲ့ရွာတွေကိုစုစည်းရအောင်မယ်လို့စစ်ကောင်စီချိန်ချတဲ့တဲ့ရင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းတရက်ခရိုင်ကမ္မမြို့နယ်အရင်ကအစည်းရွာတချို့မှာ ANL ဒီပါတီရဲ့လက်ပါစ PDF ကိုအမြင့်ပြချိန်မုံမဲ့ဆိုရဲချင်းချောက်စာရွက်တွေကိုနိုဝင်ဘာလ18ရက်နေ့ကစတင်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကလိုက်ကတ်နေတယ်လို့ဒေတာခန့်တွေကပြောပါရယ်ချင်းချောက်စာမှာပြည်သူ့ကာကွယ်ရေးအဖွဲ့ PDF တွေကိုယဉ်ညွန်းပြီးအချမ်းဖက်တမားမရနေထိုင်တဲ့ရွာတွေကိုစုစည်းရွာလို့မယ်လို့ညီးသားထားတာဖြစ်ပါရယ် အဲ့ချင်းချောက်စားတွေကိုတနတ်လွယ်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်၅ဦးနဲ့အရက်ထွက်၄ဦးတို့ကလမ်းမ í တိုက်တွေအပဝင်းနေရာတချို့မှာကတ်သွားတာဖြစ်ပါတယ်။အစွန်းရောက် NLD ပါတီတီမိပေါ်ရင်ရက်တီခွဲမရှိတပုံလို့ရန်ညီဝဲချက်မရှိတော့လို့ငယ်များအမြင်မှန်ရပြီးအလင်းဝင်ပါဆိုတဲ့စာသားတွေလည်းပါဝင်တယ်လို့ဒိတာခန့်တွေကပြောပါတယ်။စစ်ကောင်စီချင်းချောက်တိုင်းချောက်နေပြီးစစ်ကောင်စီပြောက်သမယကိုယုံနေပါက ပီတူလိုထူရဲ့ໜุยဦးတော်လိုင်းဟားဖြစ်လာเสียရမှရှိဘူးလို့ကမ္မမှုကလူငယ်တဝုကပြောပါရယ်။နိုဝင်ဘာလ23ရက်နေ့ကလည်းပုံမ905ကကြီးနဲ့ဖမ်းခွားရင်ထုတ်ခံထားရပြီးတင်းချောင်းနေရတဲ့ကမ္မမှုနယ် NLD ပါတီအလုံးမှုဆောင်တော်တွေနဲ့ပီတူလတ်တော်ကိုစလဲတော်ဦးတို့ရဲ့နေအိမ်တွေကိုချိတ်ပိတ်သိသိပြီးစစ်ကောင်စီကဇာရွက်တွေကတ်ခဲ့တယ်လို့သိရပါရယ်။အရာတော်မှုနယ်မှာ စစ်ကောင်စီတပ်နဲ့ဂျူစောတီပူပောင်းအဖွဲ့မိုင်းဆွဲတိုက်ခိုက်ခံရတဲ့တဲ့ရင်ကိုဆက်ပြီးတင်ဆက်ပေးပါမယ်။စกายတိုင်းအရာတော်မြုပ်နဲ့အရာတော်ရွှေဘူလိုင်းမြောက်ဘက်ချမ်းမရှိတဲ့ဒုံတိခေးရွာနဲ့ဇယစ်ခေးရွာကြားမှာအင်အား90ခန်းပါတဲ့စစ်ကောင်စီတပ်နဲ့ဂျူစောတီပူပောင်းချီလင်တပ်တော့ကိုနိုဝင်ဘာလ18ရက်နေ့ညနေပိုင်းကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့အရာတော်မြုပ်နဲ့တော်လိုင်းရင်အင်အားစုအဖွဲ့ထံကသိရပါဗါတယ်။မိုင်းခွ၂လုံးဆွဲပြီးတိုက်ခိုက်ခဲ့တဲ့စစ်ကောင်စီကတော့နည်းတယ် ယူသောတီလင်းလိုက်ကြိုက်တို့ကပူမြရတဲ့သူတို့ကဒုံတိကနေဝင်ခေါ်တာနဲ့တူတယ်အကုန်လုံးမှလက်နေပါတယ်မိုင်းဆွဲလိုက်တော့ဆယ်ယောက်လောက်တော့ထီသွားတယ်တီတော့တင်လိုက်တယ်လို့ ALR အဖွဲဝင်တာဝန်ရှိသူကပြောပါတယ်တိုက်ခိုက်မှုအပြီးထိခိုက်သူဆယ်ဦးကို나히ကိုငင်မှုအတင်းကဖြင့်လာရောက်တဲဆောင်သွားတယ်လို့လည်းသူကပြောပါတယ်အဲ့တိုက်ခိုက်မှုကို ALR အဖွဲမှဘူရခခပွဲရောင်နီတက်ခွိုင်နဲ့ MLTF အဖွဲတို့ကပူပေါင်းလွှဆောင်ခဲတာဖြစ်တယ်လို့သိရပါတယ် နိုဝင်ဘာလ16ရက်နေ့ကလည်းအရာတော်မြတ်နဲ့နောင်ကြီးအကြီးရောကလည်းထတ်တော်ကုံးဘက်ကိုထွက်လာတဲ့စစ်ကောင်စီရင်တစိကိုပူပေါင်းတပ်ဖွဲ့တွေကမိုက်ဆွိုင်းတိုက်ခိုက်ခဲ့သေးတယ်လို့သိရပါဗျ။ဆက်လက်ပြီးတော့မန္နလေးခရိုင်ကျောင်းသားများသမဂ္ဂချမ်းမြတ်သားစီမြုပ်နဲ့ကျောင်းသားများသမဂ္ဂပူပေါင်းပြီးတော့မန္နလေးတိုင်း ဥပရိယုံချုံရှိမှာမရင်းစစ်တတ်အမြင့်ချက်ပို့တာကိုချိန်ဆွှဲပြီးတော့စစ်အာဏာရှင်စနစ်တိုက်ဖြတ်ရေးလှုပ်ရှားမှုတစ်ရပ်ကိုဒီနေ့နိုဝင်ဘာလ18ရက်နေ့မှာပြုလုပ်ခဲ့တယ်လို့ ABFSU ကတရင်ထုတ်ပြန်ပါရယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့မြန်မာနိုင်ငံဒီမိုကရေစီအရေးတော်ပုံကြီးနဲ့စစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုမှာကြဆောင်ထားတဲ့တွေရကောင်းတွေကိုရေးဆူပြီးတော့ဒီနေ့နိုဝင်ဘာလ18ရက်တစောင်းမုန်လှပြည်နေမှာ မန္တလ um ေ iku, းမြ uk, ို့ဖမ်းဆီးခံပြည်သူများကိုစားပြုတ်တပိတ်ကော်မတီကကထိန်တင်ကမ်းတွေကိုဆက်ကလူရန်ကိုတူပြုတ်ကြပါတယ်။ကတိသာပြုတ်ပါတယ်။အများဝရင်းကြဆုံးသွားတဲ့သူတွေအတွက်ဒေါ်လာရင်းအောင်မြင်မှုရရှိအောင်အစွမ်းကုံစ조사အထုတ်ပါမယ်လို့ပါဝင်သူတွေကပြောပါတယ်။နိုင်ငံတကာဘက်မှာတော့အာဖဂန်ပြည်သူတွေကိုလစ်လျူရှုမိတဲ့အမများမကြုံလုံဖို့ကုလလုံချုံကြီးကောင်စီတတိပေးတဲ့တင်းဆက်ပေးခြင်းမှာပါတယ်။ အာဖဂန်နစ္စတန်နိုင်ငံဂဘူးမြို့မှာဘုံးပေါကွဲပြီးမီနီဘတ်စဒဇီးကိုထိမှန်ခဲ့တဲ့အတွက်လူနှုတ်ထမ်းမ네သေဆုံးပြီး၅ဦးတန်ရာရရှိသွားခဲ့တယ်လို့အာနာပိုင်းတွေကဆိုပါတယ်ဒါဟာအာဖဂန်မျိုးတော်မှာတောက်လျှောက်ဖြစ်ပွားလာခဲ့တဲ့တိုက်ခိုက်မှုတွေကနောက်ဆုံးတစ်ခုဖြစ်ပါတယ်ဒီပေါကွဲမှုကြောင့်မြို့စင်ဂျီဖုံးကရှီဟိုက်ဘာသာဝင်ဟာဇရာလူမျိုးလူငယ်စုနေထိုင်ရာဒတ်အေဘာချီမှာရင်းတစ်စီးပြယ်စီးသွားခဲ့တယ်လို့တာလီဘန်တာဝန်ရှိသူက AFP ကိုပြောပါတယ် အနုဒရင်အရာဘုံကမီနီဘတ်စ်မှာဆင်ထားပြီးသားလို့ဆိုပါတယ်။စုံစမ်းဖော်ထုတ်မှုတွေလုပ်နေပါပြီလို့သူကဆိုပါတယ်။အကြတာလီဘန်တောင်းဝင်းရှိသူတွေရဲ့အဆိုအရအသေးအပြောက်စီရင်မှာကွယ်လွှဲမှုတွေရှိနေပါတယ်။ဘုံပောက်ကွဲချိန်မှာအခင်းဖြစ်နေရာအနည်းမှာ AFP တရင်တောက်တူးရှိနေခဲ့ပါတယ်။ပြင်းထန်တဲ့ပောက်ကွဲသံကိုကြားလိုက်ရတယ်။မီနီဘတ်စ်ရဲ့ဘေးပတ်လေကိုជីလိုက်တော့တက္ကစီတစ်စီးမီးလောင်နေတယ်။သေဆုံးသူဒဏ်ရာရသူတွေကိုဆေးရုံပို့ဖို့လူနာတင်ကားတွေရောက်လာတာကိုလည်းတွေ့ရတယ်လို့သူကဆိုပါတယ်။ ဒီကရတဲ့တဲ့ရင်ဘတ်တုံးကလည်းဒီ area မှာပဲ mini bus တစ်စီးကိုဘုံခွဲတိုက်ခတ်ခဲ့တဲ့အ दौरान journalist တေရောက်တေးဆုံပြီး၄ဦးထပ်မတဲ့တရားရရှိခဲ့ပါဗါးဒီတိုက်ခိုက်မှုကိုသူတို့ဆောင်ရွက်ခဲ့တာဖြစ်ကြောင်းအယူဖောက်ပြန်သူရှိရိုက်၂၀ထိခိုက်တေးဆုံမှုရှိခဲ့ကြောင်း IS Khorasan အဖွဲ့ကကြေညာခဲ့ပါဗါးဂုလအတွင် Taliban တွေအာနာရလာခြင်းကတဲ့က၎င်းတို့အဖွဲ့ကတိုက်ခိုက်မှုတွေကိုတုံးမြန်လုဆောင်လာခဲ့ပြီး ဒီလအစောပိုင်းကမြို့တော်ရဲ့စစ်ဆေးရုံကိုဝန်စီးရမှာလူ၁၂ဦးထပ်မနဲ့သေဆုံးပြီး50ကျော်ဒဏ်ရာရရှိသွားခဲ့ပါတယ်။ဂျလာဟာဘတ်မြို့ကတိုက်ခိုက်မှုအတော်များများကိုလည်းသူတို့လှုပ်ဆောင်ခဲ့တာဖြစ်ကြောင်းအစိုးရအဖွဲ့ကဆိုပါတယ်။နန်ဂါဟာဆီယန်စုအရှေ့ဘက်မှာရှိတဲ့၎င်းမြို့ဟာ IS ခိုရာဆန်အပွဲအများဆုံးလှုပ်ရှားရာနေရင်းဖြစ်ကြောင်းသိရှိရပါတယ်။နီစီမာရဲ့နိုဝင်ဘာလ17ရက်ညနေ6:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ မြန်မာပြည်သူပြည်သားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ